ရွှေအောင်တဝင်းဝင်းနဲ့ဇီဒီပထိုးပေါင်းများစွာရှိသလိုတစ်ဖက်မှာလည်းရိုးရာယဉ်ကျေးမှုနဲ့တဘာဝလှတရားတွေပေါင်းဆက်ပြီးကဘာပါစိတ်ဝင်စားနေရတဲ့နိုင်ငံတစ်နိုင်ငံရှိပါတယ်အဲ့ဒါတော့မြန်မာနိုင်ငံမှာကျွန်တော်တော့ပိုင်းစော်ထက်ပါဒါမျိုးဘူးဒရရတဲ့အကြောင်းအလေးကိုတင်ဆက်ပေးနေသူပါခုပဲဆက်လိုက်ကြအောင်အရှိတောင်အာရှရဲ့ပလဲတပွင့်လိုတင်စားကြတဲ့ဒီနိုင်ငံရဲ့ထင်ရှားနေရာတွေကိုပြောပြပေးသွားပါမယ်ပထမဆုံးတစ်ခုကတော့မြန်မာနိုင်ငံရဲ့အထွတ်မြတ်ဖြစ်တဲ့ရွှေတကုံစီဒီပါရန်ကုန်မြို့ရဲ့ကောင်းကင်ယံမှာရွှေစစ်တီနဲ့တောက်ပနေတဲ့ဒီစီဒီတော်ကြီးဟာနှစ်ပေါင်း2000ကျော်တန်းရှိပြီဖြစ်ပြီးမြန်မာတို့ရဲ့သဒ္ဓါတရားနဲ့အမှုပညာလက်ရာတွေကိုတစ်ကမ္ဘာလုံးကချီးမွမ်းခံရတဲ့နေရာတစ်ခုဖြစ်ပါတယ်ရှေးအောင်မွေနှစ်တွေကိုမြင်လို့ရင်တော့ UNESCO အသိမှတ်ပြုပကံမျိုးသွားရမှာပါARI မြေကမ်းပေးမှာဇီဒီပထိုးပေါင်းထောင်ချီတည်ရှိနေရဖြစ်ပြီးအထူးသဖြင့်နေဝင်ချိန်မှာပကံမြေရဲ့မြင်ကွင်းရတကယ်ကိုမန်သက်စရာကောင်းလာပါတယ်ဒါဟာမြန်မာတို့ရဲ့ခန္ဓာခဲ့တဲ့သမိုင်းကြောင်းကိုတက်တည်ပြတဲ့အံ့ဖွယ်နေရာတစ်ခုပါနောက်ထပ်ထူးခြားဆုံးကတော့ရှမ်းပြည်နယ်ကအင်းလေးကံပဲဖြစ်ပါတယ်။ကံပြင်ပေါ်မှာခြေထောက်တစ်ဖက်တည်းနဲ့လှေလော်တတ်တဲ့အင်းသားတို့ရဲ့ထူးခြားတဲ့ဒလီနဲ့ရေပေါ်ဆိုင်ခင်းနေရကဘာပေါ်မှာဘယ်နေရာနဲ့မှမတူအောင်ဆွဲဆောင်မှုတစ်ခုရှိပါတယ်။ပြည်ချမ်းလာတဲ့ကံပြင်နဲ့တောင်တန်းနေရလာဟာလာရောက်လေပတ်သူတိုင်းကိုစိတ်ပန်းပြေစေတာပါ။ခမ်းနားတဲ့ဇီဒီပထိုးတွေနဲ့နှွေးထွေးတဲ့အဝိကျေပုံမှုတွေရှိရာမြန်မာနိုင်ငံကိုဗရာသားတို့ရောသွားလေခြင်းကြလား။မြန်မာနိုင်ငံရဲ့ထင်ရှားနေရာတွေကဘယ်နေရာကိုနှစ်သက်ဆုံးလဲဆိုတာကွန်မန့်မှာပြောပေးသွားပါဦး။